အားလုံးပဲမင်္ဂလာပါ T-Max ကနေပြန်လို့ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Apple Watch Series 7 နေ့ဖြစ်ပါတယ်Apple Watch Series 7ကိုဒီနေ့ကစပြီးတော့ US မှာစပြီးတော့ရောက်ပြီပေါ့နော် T-Max ဆိုရှင်မှာစပြီးတော့ရောက်ပြီမြန်မာပြည်မှာကတော့ရပေါ်နည်းလေးလိုမယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့ supply shortage ဖြစ်နေလို့ဖြစ်ပါတယ် supply shortage ကတော်တော်လေးကိုထိခိုက်မှုများတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီမှာတော့မှပဲ pre-order နေ့ကအရင်ပတ်တောက်ကြနေရမှာမှာလိုက်ကြတဲ့လူတွေဆိုလို့ရှိရင်အခုမှာမယ်ဆိုလို့ရှိရင်နောက်ထပ်တစ်လတချို့ဆိုလို့ရှိရင်နောက်နှစ် January လောက်အထိကိုဒီ shipping date တွေကကြာသွားတယ်ပေါ့နော်အဲ့တော့စောစောစီးမှာထားလူတွေဆိုလို့ရှိရင်ဒီနေ့ရဖို့ကမသေးချဘူး too much တို့လို့ pre-order မှာထားလူတွေဆိုလို့ရှိရင်တော့ဒါဒီနေ့တောက်ကြနေမှာတစ်ပတ်ကြာပြီးတဲ့အချိန်မှာရတာပေါ့ဖြစ်ပါတယ်ဒီနေ့ series 7နဲ့ပတ်သက်ပြီးလို့ကတော့ထူးထူးတိတ်ပြီးတော့ဟိုစိတ်ဝင်စားစရာတို့စိတ်လှုပ်ရှားစရာတို့မရှိဘူးဘာဖြစ်လို့လဲဆိုတော့ everything ကတပုံစံနဲ့လို့ပဲပြောရမယ် display လေးကနည်းနည်းလေး screen size လေးကပိုပြီးကြီးသွားတယ်ပိုဘေးက bezel လေးတိတ်သွားတာလွဲလို့ကျန်တဲ့အရာကတော့တူတူပဲလို့ပြောမှာဖြစ်ပါတယ်အဲ့တော့ series 7လို့ဒါနံပါတ်တစ်ခုသာပြောင်းသွားတယ်တိတ်ပြီးတော့ထူးခြားတဲ့ update တစ်ခုမဖြစ်ဘူးအဲ့တော့ကိုကတကယ်လို့ series 4 and 5 and 6ရှိနေမယ်ဆိုလို့ရှိရင်เนาะ series 7ကို update လုပ်စရာဘာမှအကြောင်းမရှိဘူးလို့ထင်ပါတယ်ဒါပေမဲ့လည်း series 7ကိုမှအခုပထမဆုံးဝယ်မဲ့လူတွေဆိုလို့ရှိရင်တော့ series 6ဝယ်ရမလား7ဝယ်ရမလားဆိုလို့ရှိရင်တော့7ကိုပဲဝယ်ပါလို့ပြောချင်တယ်ဒါပေမဲ့ screen size ကတော့ဒီနှစ်မှာနှစ်မျိုးမတူဘူးဖြစ်သွားတယ် 41mm နဲ့ 45mm စီဖြစ်ကြပါတယ်အခု Thomas လက်ထဲမှာရှိရတော့ 45mm ဖြစ်ပါတယ်အယောင်ကတော့Thomas ရဲ့ page ကိုအမြဲတမ်းကြည့်နေမယ်ဆိုလို့ရှိရင်တော့ Thomas ဘာအောင်ရွေးချယ်လိုက်လဲဆိုတာသိပြီးသားဖြစ်မှာပါအပြောင်းလေးပဲဖြစ်ပါတယ်အခုလက်မှာပတ်ထားတာကလည်းဒါ series 6ဒီအပြောင်းပဲဖြစ်ပါတယ်အဲ့တော့ series 7ကလည်းအပြောင်းပဲဖြစ်တယ်အဲ့ဆိုလို့ရှိရင် unboxing စလိုက်ကြအောင်packaging ကတော့အရင်နှစ်ကလိုပဲပြောင်းလဲမှုသိမ့်မရှိဘူးနည်းနည်းလေးဒီ graphics ပိုင်းလေးကွာရလို့ကျန်တဲ့ဟာတော့ packaging ကတော့တူတူပဲဖြစ်ပါတယ်အဲ့တော့ဒီနှစ်ကတော့ဒီ blue လေးပဲဖြစ်ပါတယ်ဒီ blue နဲ့ဒီနှစ် band ကတော့ Thomas က sport loop ကိုလည်းဒီနှစ်မှာအသစ်ထွက်တဲ့အယောင်လေးရွေးချယ်ထားတယ်အဲ့တော့အစိမ်းလေးနဲ့အပြာလေးနဲ့ရောတဲ့ sport loop လေးဖြစ်ပါတယ်ကြည့်ဒါဆိုလို့ရှိရင် unboxing စရကြအောင်သူကလည်း iPhone လိုပါပဲဘေးကဒီလို swipe လုပ်လို့ရတဲ့ sticker လေးတွေပါတာဖြစ်ပါတယ်။ဒါလေးတွေကိုဒီလိုဖြည့်လိုက်ရုံပါပဲ။ Okay. Okay. အဲ့တော့ဒါကတော့အရင်နှစ်ကနဲ့တူလို့ပဲပြောမှာဖြစ်ပါတယ်။ဒီမဲ့စိတ်ဝင်စားတာဒီနှစ်အပြာရောင်ကအရင်နှစ်ကနဲ့တူလားမတူလားဆိုတဲ့အပြာရောင်ပေါ့နော်။ဘာဖြစ်လို့ဆိုတော့ဗီဒီယိုတွေမှာတော်ရုံဒီနှစ်ကအပြာရောင်မရကြဘူး reviewer တွေလက်ထဲမှာလည်းအစိမ်းရောင်နဲ့အနီရောင်ပဲများနေကြတော့အပြာရောင်ကထူးခြားများအရင်နှစ်ကထပ်ပိုပြီးပြမလားဆိုတော့ Thomas ကစိတ်ဝင်စားနေတာဖြစ်ပါတယ်အဲ့တော့ဒီအပြာလေးကိုကြည့်လိုက်ရအောင် Okay Oh အပြာရောင်ကအရင်နှစ်က series 6နဲ့မတူဘူးထင်တယ် Thomas ကြည့်ရအောင် Okay ဒီချာလေးကြည့်ကြတယ်Okay. Oh, အပြာရောင်ချင်းမတူပါဘူး။အရင်နှစ် series 6ကအပြာရောင်ကနည်းနည်းလေးဟို navy ဘက်ကိုသွားတယ်ပေါ့နော်။နည်းနည်းလေးအရောင်နက်တဲ့ဘက်ကိုသွားတယ် navy ဘက်ကိုသွားတယ်။ဒီနှစ် series 7ရဲ့အပြာရောင်ကကြတော့နည်းနည်းလေးအပြာနုဘက်ကိုပို့သွားတယ်။အခု camera ထဲမှာတွေ့ရတာတော့မသိဘူး။ Thomas အတက်နိုင်ဆုံးတော့ပြထားတာဖြစ်ပါတယ်။အဲ့တော့ဒီဘက်က series 6ဖြစ်တယ်။ तू ကနည်းနည်းလေးအယောင်လေးက navy ဘက်ကိုသွားတယ်အပြာအရင်လေးပေါ့နော်အပြာအရင်လေးဖြစ်ပါတယ်ဒါကတော့ series 7ဖြစ်ပါတယ် series 7ကတော့အပြာလေးကိုဒီနှစ်ကအပြာရောင်ဘက်ကိုပို့သွားလို့ပြောမှာဖြစ်ပါတယ်အဲ့တော့ series 6နဲ့7ပေါ့နော်ဒီနှစ်အပြာလေးက wow Thomas ကလုံးဝမထင်ထားဘူးဒီနှစ်အပြာလေးကိုလေအရင်နှစ်က series 6အပြာလို့ပဲထင်ထားတာ okay that's good အဲ့တော့Thomas အပြာရောင်ရွေးတာမမှားဘူးလို့ပြောရမယ်။ဘာလို့လဲဆိုတော့ဒီနှစ်အပြာရောင်ကအရင်နှစ်ကလည်းမတူလို့ပါ။ Thomas ကပထမစိတ်ပူနေတာ။အော်အပြာရောင်ကြီးပဲဝယ်ပြီးတော့အရင်နှစ်ကအပြာနဲ့တူလို့ရှိရင်လည်းသွားပြီဆိုပြီးတော့ Okay that's not bad at all. Okay ဒီထဲမှာပါတာကတော့တည်တဲ့အတိုင်းပဲဒီ documents တွေနဲ့
ဒီနှစ်ထူးခြားတာကတော့ဒီ charging ဖြစ်ပါတယ်ဒီ charging က fast charging ရမှာဖြစ်ပါတယ်အဲ့တော့ series 6 tab 30ရာခိုင်နှုန်းပို့ပြီးတော့ charging မြန်မှာဖြစ်ပါတယ်အဲ့တော့ဒီ cable ကိုသုံးမှရမှာဖြစ်ပါတယ်ဒီ cable ကိုမသုံးဘဲနဲ့ MagSafe Duo တို့ MagSafe တို့သုံးလို့ရှိလို့ရှိရင်လည်း charging 30ရာခိုင်နှုန်းမြန်တာရမှာမဟုတ်ဘူးအဲ့တော့ဒီ cable ကိုသုံးမှပဲ charging တက်ရမှာဖြစ်ပါတယ်အရင်နှစ်က cable ကိုသုံးလို့ရှိလို့ရှိရင်လည်းရမှာမဟုတ်ပါဘူးဒါကတော့ဒီ cable တည်တံ့ပေါ့နော်အဲ့တော့ဒီ cable တွေပါရ Tumas ကသုံးမှာမဟုတ်ဘူးဒါလေးကိုပြန်ပြီးတော့ပိတ်ထားလိုက်မယ်တော်တော်လေးပျော်တယ်ဘာဖြစ်လို့လဲဆိုတော့အယောင်မတူလို့ပါအယောင်တူမအောင်ကြောက်နေခဲ့တာပါအပြာရောင်ဒီတိုင်းပဲပတ်မှာဆိုလို့ပါ okay အဲ့ဆိုလို့ရှိရင်ဒါလေးကိုခဏထားမယ်ဒီ watch band လေးကိုကြည့်လိုက်ရအောင် watch band လေးကလည်းဒီနားမှာ sticker လေးနဲ့ဆွဲလိုက်ရုံပါပဲအဲ့တော့ဒါလေးကိုဆွဲလိုက်မယ်ရှိလို့ရှိရင်ဖောက်ကြည့်မယ် okay hopefully wow okay really nice ဒါလေးက sticker လေးနဲ့ဆိုတော့အဆင်ပြေတယ်ကတ်ခွာလေးနဲ့ဆိုတော့လေဟိုကျန်တဲ့ဟာတော့စာရွက်ပဲဖြစ်ပါတယ်အဲ့တော့တိတ်ပြီးတော့အလေးထားမိတော့အဲ့တော့ဒီ watch band လေးကိုပတ်ကြည့်လိုက်ရအောင် wow ဒီနေ့အပြာရောင်လေးကထူးခြားလေးပို့ပြီးတော့လှရလို့ပြောရမယ်အပြာရောင်ဘက်ကိုပို့ပြီးတော့တန်းနေဆိုတော့really nice လို့ပြောရမယ် wow I didn't expect that at all hopefully okay look at this wow ဒီ watch band လေးကတော်တော်လေးကိုလှတယ်အပြာအခုဒီနှစ်အပြာအသစ်ကလေးနဲ့တော်တော်လေးကိုထင်ဟပ်နေလို့ပြောမှာဖြစ်ပါတယ်အဲ့ဆိုလို့ရှင်တော့ setup လုပ်ပြီးလို့ရှိလို့ရှင်တော့ 2 months ပြန်လာခဲ့ပါမယ် alright အခုပဲ watch series 7 setup လုပ်လို့ပြီးပါပြီအဲ့တော့ setup လုပ်ပြီးတဲ့အချိန်မှာဒီမှာပါလာတဲ့ watch face အသစ်ကလေးတွေအကြောင်းပြောချင်တယ်အဲ့တော့ watch face အသစ်တစ်ခုကတော့ contour ဆိုတဲ့ watch face ဖြစ်ပါတယ်အဲ့တော့ဒီ watch face ကိုရွေးချယ်လိုက်မယ်ဆိုလို့ရှိရင်ဘေးပေါင်နေအထိကိုနိုင်ဟာလေးကတွားနေမှာဖြစ်ပါတယ်အဲ့တော့ဒီဘေးက edge လေးတွေအထိကိုwatch မှာတွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့ watch face အသစ်ပါအဲ့တော့ဒီ watch ရဲ့ screen size ကိုအပြည့်အဝယူထားတဲ့ watch face အသစ်ဖြစ်ပါတယ်အခုဒီလိုလှည့်မယ်ဆိုလို့ရှိရင်လှည့်တဲ့အတိုင်းပဲပေါ့နော်ဒီဘေးပေါင်နေမှာသွားနေမှာဖြစ်ပါတယ်ဒါကတော့ watch series 7တခုမှပဲရမှာဖြစ်ပါတယ်ဒီ watch face ကတော့တော်လေးမိုက်တယ်လို့ပြောရမယ်အဲ့တော့ဒီ watch face အပြင်နောက်ထပ် watch face တွေကတော့ဒီအောက်မှာဟို new watch face တွေနေရာတော့ modular duo ဆိုတာရှိတယ်ဒီ modular duo ဆိုလို့ရှိရင်တော့ဒီမှာ information တော်တော်များများကိုထားနိုင်မှာဖြစ်ပါတယ်ဒါကတော့ဒီမှာ time ကော activity ကောအများကြီးပေါ့နော်အများကြီးဆက်တာဖြစ်ပါတယ်ဆိုတော့ screen ကပိုပြီးကြီးသွားတဲ့အတွက်ကြောင့်မလို့ပိုပြီးအများကြီးဆက်တာဖြစ်ပါတယ်ဒါကတော့မထူးဆန်းပါဘူးအဲ့မျိုးထားချင်လို့ရှိရင်လည်းထားလို့ရပါတယ်နောက်တစ်ခုကတော့ဒီ rainbow gradient လေးကိုခု Tumas ထားတယ်ဒီ rainbow gradient မှာ Apple Watch Series 6နဲ့ဘာကွာမလဲဆိုတာကိုတစ်ချက်ကြည့်အောင်အဲ့တော့ Tumas ဒီ Apple Watch Series 6မှာ rainbow gradient လေးကို wallpaper အနေနဲ့ထားလိုက်မယ် okay အဲ့တော့ဒီဟာ series 7ဖြစ်ပါတယ်ဒါကတော့ series 6ဖြစ်ပါတယ်အခုအဝေးကနေကြည့်မယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့ထူးခြားမှာမဟုတ်ပေမဲ့အပြင်မှာဆိုလို့ရှိရင်ထူးခြားတွေ့ရမှာဖြစ်တယ်ဒီဘက်က series 7ဒီဘက်က series 6 bezels လေးတွေကဒီဘက်မှာပို့ပြီးတော့တေးသွားတာတွေ့ရမှာဖြစ်ပါတယ် 20% bezels တွေကပို့ပြီးတော့တေးသွားတယ်ပေါ့နော်အပြာရောင်ရွေးမယ်ဆိုလို့ရှိရင်အပြာရောင်ကအရင်နှစ်က series 6နဲ့အရာမတူပါဘူးဒါလေးကိုတည်ထားမှာဖြစ်တယ် watch face အသစ်တွေရတယ် modular တို့တခြား watch face တွေပေါ့နော်ဒါလေးအသစ်ရတယ်အဲ့ရတဲ့အချိန်မှာကြားလို့ရှိလို့ရှင်ね series 7ကပို့ပြီးတော့ကြီးသွားတယ်လို့ခန်းစားရမှာဖြစ်ပါတယ်အဲ့တော့ဒါရ series 7ကိုပတ်ထားဖြစ်တယ်အခုလိုမျိုး always on display ပေါ့နော်ကိုကမကြည့်နေတဲ့အချိန်မှာ display က Apple ကပြောတာတော့80%ပို့ပြီးတော့ bright ဖြစ်သွားတယ်လို့ပြောတယ်ဒါပေမဲ့လည်း Tumas ကတော့ Tumas မျိုးလုံးနဲ့ကြည့်တာတော့အဲ့လောက်ကြီးတော့တိတ်ပြီးတော့
brightness ကွာသွားတယ်တော့မထင်ဘူးဒါပေမဲ့ကိုကတကယ်လို့နာယူအမြဲတမ်းကြည့်နေတဲ့လူဒီလိုလေးပဲကြည့်ကျင်တဲ့လူပေါ့နော်နာယူအမြဲတမ်းဒီလိုထောင်ကြည့်မနေဘူးဒီလိုလှဲထားတဲ့အချိန်မှာပဲခဏခဏကြည့်နေမယ်လို့ဆိုလို့ရှိလို့ရှိရင်တော့90ရာခိုင်နှုန်းပို့ပြီးတော့လင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါပေမဲ့ camera ထဲမှာဆိုလို့ရှိရင်တော့အခု90ရာခိုင်နှုန်းပို့ပြီးလင်းသွားတာတွေ့ရမှာမဟုတ်ဘူးအခုတော့မှပဲတိတ်ပြီးတော့မပေါ်ဘူးပေါ့နော်ဒါတော့ Apple Watch Series 7ဖြစ်ပါတယ်ဒါကတော့ Apple Watch Series 6ကိုပတ်ပြမယ်ပြီးလို့ရှိလို့ရှိရင် size လေးတို့တစ်ချက်ကြည့်ရအောင်ပေါ့နော် display ကမတူတော့ဘူးပေါ့နော်အရန်ကြီးတော့တီးရတာကြီးကွာတာမဟုတ်ဘူးဒါပေမဲ့လည်းကွာရလို့ပဲပြောမှာပေါ့နော်too much အခုကိုယ်တိုင်တုံးနေတဲ့အချိန်မှာဆိုလို့ရှိရင်မျက်စိနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ Series 7ကတော်တော်လေးကိုကြီးသွားတာတွေ့ရပါတယ် information တွေလည်းပို့ပြီးတော့စုံသွားတယ်ပြီးတော့တချို့ application တွေမှာဆိုလို့ရှိရင် full size keyboard လည်းရပါတယ်အဲ့တော့ကိုကတကယ်လို့စာရိုက်တဲ့လူဆိုလို့ရှိရင်တော့ဒါ full size keyboard ကအဆင်ပြေမှာဖြစ်တယ်အခု too much message တစ်ခုရိုက်မယ်ဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်တော့ရိုက်ရတဲ့အချိန်ကအဆင်မပြေဘူး text နဲ့ပဲပြောရတယ်ဒါပေမဲ့အခုချိန်မှာဆိုလို့ရှိရင်တော့ full size keyboard ကိုရလာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် swipe လို့ရတယ် type လို့ရတယ်ဒီလိုစာတန်းလေးတွေ swipe ပြီး type လို့ရတယ် hello how are you ပေါ့နော်အဲ့လိုအစားရှိသည်ဖြင့်အမြဲတမ်းတော့မှမဟုတ်ဘူးဒါပေမဲ့မရှိရတဲ့စာဆိုလို့ရှိရင်တော့အခု keyboard ကတော်တော်လေးကောင်းတယ်series 7မှာဘာထူးခြားလဲဆိုလို့ရှိရင်တော့ screen size ပိုကြီးသွားတယ် full size keyboard ရတယ် series 7နဲ့ပတ်သက်ပြီးတော့ဒီ modular face တို့ဒီ analog face တို့ပေါ့နော် watch face အသစ်ကလေးတွေ3မျိုးမျိုးလောက်ရတယ်ပြီးတော့အရောင်နေနေဆိုလို့ရှိရင်လည်းအစိမ်းရဲ့အနီရဲ့ starlight ရဲ့ midnight ရဲ့အခုအပြာလေးရရတယ်ပေါ့နော်အပြာကတော့အရင်နေ့ series 6နဲ့မတူဘူးဒီမဲ့ထင်တာကတော့အနီကလည်းအရင်နေ့အနီနဲ့တူမှာမဟုတ်ဘူးလို့ပဲထင်ပါတယ်အမဲကတော့အရင်နေ့အမဲနဲ့မတူဘူးဘာဖြစ်လို့လဲဆိုတော့နည်းနည်းလေး midnight ဆိုတဲ့အတွက်ကြောင့်မလို့မီကိုရောင်လည်းမကြဘူးအပြာဘက်လည်းမတန်ဘူးပေါ့နော်အမဲရောင်မဲလည်းမဟုတ်ဘဲနဲ့အပြင်ကိုညဘက်အပြင်ထွက်လို့ရှိရင်ကောင်းကင်ကိုကြည့်လိုက်လို့ရှိရင်အပြာရောင်တန်းနေတဲ့အမဲအမှောင်ကောင်းကင်တွေ့ရတယ်လို့ပဲပေါ့နော်အဲ့တော့အမဲနဲ့အပြာလေးနဲ့နည်းနည်းလေးဆက်နေတာကိုတွေ့မှာဖြစ်ပါတယ်အဲ့တော့ဒီ series 7ကတော့ 41mm နဲ့ 45mm နှစ်မျိုးလာတာဖြစ်ပါတယ်အရင်နှစ်ကတော့ 40mm နဲ့ 44mm စီအသီးသီးထွက်ကြပါတယ်အဲ့တော့ဒီ series 7ကို upgrade လုပ်တင်လာလို့မျိုးလို့ရှိလို့ရှိရင်တော့ကိုကတကယ်လို့ series 4 5 6ကင်ထားတဲ့လူဆိုလို့ရှိရင်တော့ upgrade လုပ်စရာအကြောင်းမရှိပါဘူးအနောက်နှစ်မှာဆိုလို့ရှိရင်တော့ဒီမှာဆိုမျှော်လင့်တောင်းတခဲ့တဲ့ square edge 4000ကျကျ display ကိုdesign ကိုရမယ်လို့ထင်ပါတယ်ဒီနှစ်ကတော့ technically difficulty ရှိသွားတာဆိုတော့ဖြစ်မလာခဲ့ဘူးအဲ့တော့ series 7ကိုအခုမှပထမဆုံးအနေနဲ့ Apple Watch အဖြစ်ကင်မယ်ဆိုလို့ရှိရင်တော့ကိုယ့်အတွက်တော်တော်လေးကိုအဆင်ပြေမဲ့ device ဖြစ်ပါတယ်ဒီထဲမှာပါတဲ့ processor ကလည်းအရင်က series 6လိုပဲ processor ဖြစ်ပါတယ်10မိနစ် charging သွင်းတာနဲ့ည8အတွက်8နာရီကြာ sleep tracking ကိုရမှာဖြစ်ပါတယ် sleep tracking 8နာရီရဖို့အတွက်10မိနစ်ပဲအားသွင်းမှာဖြစ်ပါတယ်အား80ရာခိုင်နှုန်းသွင်းဖို့အတွက်ကြရတော့45မိနစ်သွင်းတာနဲ့အား80ရာခိုင်နှုန်းကိုရမှာဖြစ်ပါတယ်ခါတိုင်းနှစ်တည်းလိုပဲ18နာရီဘက်ထရီသုံးခံမှာဖြစ်ပါတယ် 2 months ကတော့ဘက်ထရီပိုင်းနဲ့ပတ်သက်ပြီးတိတ်ပြီးတော့ problems တော့မရှိဘူးတနေ့ကုန်သုံးတာခံပါတယ်ညတော့ကတွင်းထားပြီးဆိုလို့ရှိရင်မနက်တနေ့ကုန်သုံးပြီးတော့နောက်နေ့ညမှာတွင်းတာဖြစ်ပါတယ် 2 months ကတော့ sleep tracking ကိုတိတ်ပြီးတော့သုံးလို့မရှိလို့ပါအခုတော့ဒီ sleep tracking ကိုပြန်ပြီးတော့သုံးထားတော့ပြန်လုပ်နေပါပြီအဲ့တော့ဒါကတော့ series 7ရဲ့အကြောင်းနဲ့ unboxing video လေးဖြစ်ပါတယ်အားလုံးဒီ video ကိုကြိုက်နှစ်သက်မယ်လို့ယုံကြည်ပါတယ်ဒီ video ကြိုက်နှစ်သက်မယ်ဆိုလို့ရှိရင်တော့ 2months ရဲ့ဒီ YouTube channel ကို subscribe ပြီးတော့ဒီ video ကို like and comment ပေးသွားဖို့ 2months ကတော့အားလုံးကိုတောက်ဆိုချင်ပါတယ်တနေ့နေ့ကြလို့ရှိလို့ရှိရင် Apple event အသစ်တစ်ခုရှိပါတယ် Unleash ဆိုတဲ့ Apple event မှာဒီ Apple event မှာတော့ MacBook Pro တွေနဲ့ M1X MacBook Pro တွေနဲ့ AirPods 3လာမယ်လို့မျှော်လင့်ရပါတယ်အားလုံးနေကောင်းကြမှာကြပါစေဘေးအန္တရာယ်အပေါင်းမှာလည်းကင်းဝေးကြပါစေအားလုံး have a nice day take care and see you bye